One Sunday, Britannia Alome, Mingla Vache, Dominic Jamai, Sisingani, Josulai Bari, Tinima, Didiabi Domi, Janga Ligaro, Shoga, a light, Massadon Dine, Sasa Lirijango, Didiabi Mawe Chibai. Tiro, Sisani Missaki, Maj Mario Wentanego, subscribe the Big Vache. At the dinner, Dia Anule, Pina got Kalonigo, take Big Vano. ဒီတော့နေမကောင်းဖြစ်နေတဲ့အချိန်မှာရှောင်းရမယ့်အစားအစာတွေရှိပါတယ်။ဒါတွေကအိမ်သားတွေအားလုံးသိထားကမှာတအုပ်နဲ့တူစောင့်နိုင်မှာပဲဖြစ်ပါတယ်။အဖျားရှိတဲ့အချိန်မှာဘလို့အစားအစာတွေကိုမစားရဘူးလဲဆိုတာပထမဆုံးအနေနဲ့ပြောပြပေးပါမယ်။အဖျားရှိနေတဲ့အချိန်မှာရှိခဲ့ရေ၊ဝတ်သား၊စီကြောကောင်းခြင်းမို့တွေ၊ကြင်ညက်ခဲ့တဲ့အစာတွေမစားသုံးသင့်ပါဘူး။နောက်တစ်ခုကချောင်းဆိုးနေတယ်ဆိုရင်ဘ
အစာအိမ်ရောက်တဲ့သူတွေလည်းရှိမှာပါဒီတော့ရုတ်တရက်အစာအိမ်ရောက်တဲ့အခါမှာအကြော်အလောအရက်ငရုတ်သီးနဲ့ကောက်ညင်းတွေကိုမစားသုံးသင့်ပါဘူးနောက်တရှိအစာအိမ်ရောက်နေတဲ့ဆိုရင်တော့ကောက်ညင်းအတုပ်အချင်းဖောက်ထားတဲ့အစာတွေကိုရှောင်ကျဉ်ရမှာဖြစ်ပါတယ်ကိုရင်းကလီစာတွေကအသေးရောဂါဖြစ်နေတဲ့သူဆိုရင်တော့ငန်းကြက်ပဲအရှိကုန်ဝတ်သားစီဆေးလိမ့်နဲ့အရက်နွယ်ချိုကွန်သီးငရုတ်သီးအစီအစိတ်တွေကိုရှောင်ကျဉ်ရမှာဖြစ်ပါတယ်ပြီးတော့အဖြစ်များတဲ့နှလုံးရောဂါပဲဖြစ်ပါတယ်။အဖြစ်များတဲ့နှလုံးရောဂါရှိတဲ့သူဆိုရင်တော့ကယ်လိုရီများတဲ့အစာနဲ့ငံတဲ့အစားအစာတွေကိုရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။ပြီးတော့ကြောက်ကက်ရောဂါအတွက်ဘယ်လိုအစားအစာတွေကိုရှောင်ကျဉ်ရမှာလဲဆိုတော့အချိုရည်၊ဘီယာ၊ငချောင်းနဲ့ညှစ်ချောင်းအငံရတာရှိတဲ့အစားအစာတွေပဲဖြစ်ပါတယ်။သက်ကြီးပန်းတွေမှာစီးကျိုရောဂါရှိတဲ့သူတွေများမှာပါ။ဒီတော့စီးကျိုရောဂါရှိတဲ့သူတွေအနေနဲ့အချိုစာ၊အရက်၊အစီများတဲ့အစာ၊စီကျော်စာနဲ့အကင်တွေကိုရှောင်ကျဉ်သင့်ပါတယ်။တူရနေယောဂါရှိတတ်တဲ့သူတွေအနေနဲ့ကတော့တရုတ်နဲ့နဲ့အပူစာတွေစီးသွားစေသောအစားအစာတွေကိုရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။ပြီးတော့အဖြစ်များတဲ့အစာအိမ်နာယောဂါပဲဖြစ်ပါတယ်။အစာအိမ်နာယောဂါရှိတဲ့သူဆိုရင်တော့အစားစိမ်ထားတဲ့ဟေ၊ကောက်ညင်းအရက်၊မလကာသီးအသားချောက်တွေနဲ့ထမင်းကျန်းတွေကိုမစားသုံးသင့်ပါဘူး။လေးပတ်နာယောဂါရှိတဲ့သူတွေအတွက်ကတော့ဘီယာ၊ငပိ၊ငံပြာရည်အသင့်စားအစားအစာတွေပြီးတော့လက်လုပ်အချင်းတွေကိုရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။အရေးပြအလက်ကျစ်ရှိသူတွေအနေနဲ့ကတော့ပင်လယ်စာ၊ပင်ဥ၊ရှည်ကဲ၊ဝမ်းတွင်းကလေးစာတွေ၊မှုမြင့်၊အင်းဥတို့စားသုံးခြင်းကိုရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။ဒါတွေကတော့ဖြစ်နေတဲ့ရောဂါအလိုက်မစားသုံးသင့်တဲ့အစားအစာတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။ဒါတွေကအရန်ကိုအရေးကြီးပါတယ်။ဒါတော့ကို့မှာရောဂါတစ်ခုခုရှိနေမယ်ဆိုရင်ဒီရောဂါနဲ့တည့်မတည့်ကိုသိချာမင်းမြန်ဆန်းစစ်ပြီးမှစားသုံးသင့်ပါတယ်နော်။အခုလိုမျိုးကြိုးရှိစေမယ့်ဗီဒီယိုလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ One Channel ရဲ့ပရိသတ်များအားလုံးပဲယောဂဗျာတွေကြင်ဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေပိုင်ဆိုင်ကြပါစေ။